ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကိုမြတ်ထုံးရေးသားတဲ့ဘသူတက်လို့တည်တာလဲဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်ယခုရက်ပိုင်းအင်တာနက်မကောင်းလို့ခုမှတင်လိုက်ပါတယ်ရခိုင်မှာတည်တဲ့ကိစ္စပါယခင်ကအေအေနဲ့တိုက်ပွဲဖြစ်ရင်ဇော်မဲလုံးကအေအေနဲ့ဖြစ်တာမဟုတ်ဘူးအာစာနဲ့လို့ရှင်းလို့ရှိပါတယ်ယခုကသခိုင်းတိုင်းမှာလို့မိုင်းဆွဲခံရပါတယ်မိုင်းကပြင်းပါတယ်အေအေကလက်နဲ့ဆုလာတာ2900ဆိုတော့ကြာပါပြီနောက်အေကလက်နဲ့ကောင်းလို့မိုင်းဆွဲပြီးပြေးတာမဟုတ်ဘဲဝိုင်းပစ်ပြီးဖမ်းပါလေအမှန်တိုင်းပြောရရင်တက်လုံးပြောင်းပါလေဘုံမူးအဆင့်ကိုထုံးစံအတိုင်းယာယီတရင်မူးယာရူးပေးပြီးတေတွင်းနဲ့ပို့လိုက်တာပါဘုံမူးစစ်ကြောင်းဆိုတော့စစ်ဆေးဆရာဝန်တွေတူနာပြုတ်တွေပါလိုက်ရပါလေသူတို့လည်းအဖမ်းခံလိုက်ရပါလေတေသူတွေကိုမြေမြုပ်တာဘူဂျီကိုရိုက်ပြီးလိုင်းပေါ်အေးအေးနဲမဲဖြတ်ပြီးတင်မလို့စခွေးထောက်လန်းရေးစီစဉ်ထားပါတယ်ရွေချက်ကအာစာတိုက်လူသေးတယ်ဆိုပြီးမျက်ရည်ချူမလို့ပါခစ်တစ်ကရသွားတော့မွေဖမ်းသွားပါတယ်သူတို့ရွေချက်ကပြီးရင်ဘူဒီယိုကိုယင်းပြီးဗာဘုံကြီးဂူဂူတို့ရွာမတို့ကအမျိုးဘာသာသာသနာဇက်ထုတ်ရိုက်မလို့ပါသူတို့လည်းဘသူကမိုင်းဆွဲလူသေးတယ်ဆိုတာမသိတာလားဒါမှမဟုတ်ယခင်ကအေအေကိုဝင်တိုက်ခဲ့ချိန်ကအာစာဆိုပြီးပြောထားတော့ကိုယူကိုပတ်တာလားမသေးဝဲပါဘူးပြန်တန်းမှာတော့အေးဆိုပြီးဖတ်ပါတယ်ဒီအခေါက်မှာကသူ့လူတွေပါဖမ်းခံလိုက်ရလို့ဘသူနဲ့တိုက်ပွဲဖြစ်ခဲ့တယ်ဘသူတက်လို့တည်တယ်ဆိုတာကိုရှင်းရမှာပါအေးကလည်းမရှင်းသေးလို့မင်းအောင်လှိုင်တို့ကအယူးကွက်နင်းနေတာပါနောက်ဒီပွဲမှာကရဲရင်လဲမကူလိုက်နိုင်ပါဘူးရဲရင်ကသခိုင်းချင်းနဲ့ကြားမှာအဓိကချထားလို့ပါနောက်ပိုင်းတိုင်းမှာရှိပေမဲ့ဖြစ်တဲ့နေရာနဲ့ကဝေးနေပါလေယခင်ကကြောက်ထုကဟာတွေကလည်းချင်းနဲ့သခိုင်းစစ်စင်ရင်းနေတယ်မအားပါဘူးအခုမင်းအောင်လိုင်းကစစ်စီကိုကဲမှုဌာနချုပ်မှုကိုယာရူးချပြီးတော့နေပြီးတော့ခေါ်ထားပါပြီစစ်ရှုံးလို့ဖမ်းဆစ်မဲ့သဘောပါဒါပေမဲ့သူ့အုပ်ကဘုံမှုအပါဝင်ရဲဘော်တွေကတော့ဘသူတက်လို့တေမန်းမသိတေသွားခဲ့ပါပြီဒီနေရာမှာအေရဲ့ဘူဟာကကရင်ပြည်နယ်နဲ့ကွာပါတယ်သူကမိုင်းဆွဲတယ်ဝိုင်းပစ်တယ်ဒံယာရသူကိုသွားတယ်လဲလာတယ်သူကိုပေးမဝင်ပဲလာတဲ့လာတယ်တဲ့ကားကိုမိုင်းထက်ဆွဲပါလေဒါကြောင့်ရခိုင်သွားဖို့ပူကြောက်လာကြတာပါဒါကလိလာနိုင်အောင်သာတင်ပြတာပါတက်ထဲမှာခံရခတ်နေတာကဘသူကတက်လို့တည်တယ်ဆိုတာကိုတော့အတိအကျမသိမပြောရတာကိုပါဒီလိုနဲ့ပဲဘလောက်များအသေးခံကြရမှာလဲမြင်းအတွက်အသက်ပေးပြီးယခုကဘသူတက်လူတည်တာလေဒီထက်ပူဆိုးတာကတလုံးပြုတ်အသက်ခံရပေမဲ့ဒီနေ့အေးအေးအဖွဲ့ဝင်ကိုပြန်လှုပ်ပေးလိုက်လို့အသက်ပေးသွားသူတွေရဲ့မိသားစုတွေကငပေါ်ဖြစ်သွားတာပါနောက်သင်ကန်းစာကအေးအေးလူလုံနိုင်ရင်မိမိလူကိုမင်းအောင်လိုင်းပြန်လွတ်မယ်ဆိုတာပါအရေးတော်ပုံမုတ်ချအောင်ရမယ်ရုံမာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြာဆုံးရမယ်